တောင်ကိုရီးယားနိုင်ငံဘူဆန်မြို့ရဲ့ဂျာခါကြီးဈေးလမ်းအတွင်းအမှုတစ်ခုအတွက်ရောက်လာတဲ့စုံနောက်ကင်အောင်မင်းဟာမိုးရေစေးနေနေရေးကဖြစ်ပြီးတည်င်းပေးမဲ့လူရှိရာစားသောက်ဆိုင်တစ်ခုကိုတွားပြီးစောင့်နေစဉ်ထိုနေရာကိုရောက်လာသူကကန်တီအိုးလို့မိတ်ဆက်ပါတယ်။အဲဒီနောက်ဘာသတင်းမှမပေးပဲချပေးလာတဲ့မုတ်ကူတာအငမ်းမရမျိုးဆိုးနေတာကြောင့်တွေ့ထားတဲ့အလောင်းကိစ္စကိုမေးကြည့်တဲ့အခါမှာလည်းဘာကိုမှရေးရမပြောပြသလိုသူ့မှာအကျွေးတွေများနေတာမလို့ငွေပေးဖို့အတွက်တောင်းနေတာကြောင့်လေးစားကန်တဲ့အတူပတ်စံအချို့ကိုစုံနောက်ကင်အောင်မင်းကထုတ်ပေးပါတယ်။ထုတ်ပေးလာတဲ့ငွေကနဲနေလို့ကြီးများနေချိန်ထိုလူကိုခုံဝင်တပ်ပုတ်လာတာကိုကြောင်အားစွာကြည့်နေရပြီးအခြားရောက်လာတဲ့လူတွေကလည်းကန်တီအိုးကိုအမီးရလက်ထိတ်ခတ်ဖမ်းဆီးရင်းစာစုချင်းအမီရမိန်းကလေးကိုတတ်တဲ့အမှုနဲ့ဖမ်းဆီးတာလို့အသိပေးပြီးနောက်ရှင်းနေငားနိုင်ကြောင်ပြောကဖမ်းခေါ်သွားပါတယ်။သတင်းပေးမဲ့လူကကိုယ့်ဤစားကိုပြန်တက်တဲ့တရားခံဖြစ်နေတာကြောင့်မိတ်ဆက်ပေးတဲ့ဈေးသမားကိုအပြစ်တင်ပြောဆိုသွားပါတယ်။အခုအဖြစ်ပြက်ပြီး3လခန့်ကြာသွားပြီးနောက်လူအိုတယောက်ဟာအကယ်လို့အိမ်အောင်ပြူတာမကောင်းဘူးဆိုရင်ဘာလို့လင်းအင်္ကာတွေပါလာရလဲဆိုကမေးခွန်းထုတ်နေချိန်အတူရှိနေတဲ့စုံနောက်ကင်အောင်မင်းရှိကိုဖုန်းဝင်လာလို့ဖြေဆိုလိုက်တော့ကန်တီအိုးဖြစ်နေပါတယ်။ဒါကြောင့်သူတို့ဆက်သွယ်စရာမလိုတော့ကြောင်ပြောပေမဲ့စာစုချင်းအမှုနဲ့တူအခြားကိစ္စတွေလည်းရှိသေးတာမလို့ထောင်မာလာတွေ့ရင်ပြောပြမယ်ဆိုတဲ့အခါစုံနောက်ကင်အောင်မင်းကစိတ်ဝင်စားဘူးလို့တုံ့ပြန်နေတာကြောင့်သူတက်ခဲ့တာတယောက်တည်းမဟုတ်ပဲအလောင်းက9လောင်းရှိနေပြီးတရားပေါ်ကပစ်ချခဲ့တာရောမြေမြုပ်ထားတာတွေပါရှိတာမို့စိတ်ဝင်စားရင်သူ့ကိုလာတွေ့ဖို့ခေါ်ပါတယ်။ဒီကိစ္စကိုတာဝန်ကျအရာရှိကိုမပြောပြပဲဘာလို့သူ့ကိုလာပြောပြနေရလဲလို့စုံနောက်ကင်အောင်မင်းကမေးတဲ့အခါဒီကောင်တွေကအကျင့်မကောင်းဘူးလို့ဆိုပါတယ်။ဒီတော့မနေနိုင်မထိုင်နိုင်တဲ့တာဝန်ကျအရာရှိကိုရောက်လာတော့သူတို့ကိုလည်းနောက်ထပ်လူ3ယောက်တက်ဖူးတယ်လို့ထွက်ဆိုထားပြီးအဲ့ဒီကောင်ပြောတဲ့နေရာတိုင်းကိုရှာဖွေခဲ့ပေမဲ့ဘာကူမှမတွေ့ရှိခဲ့သလိုအတော်လေးတိုင်ပတ်သွားကြောင်းရှင်းပြပါတယ်။တွေးဖို့စောင့်နေတဲ့စုံနောက်ကင်အောင်မင်းအနာကိုအေးဆေးစွာလမ်းလျှောက်လာရင်ထားရိုက်ချင်စရာမျက်နှာဘေးနဲ့ရေတခွက်တောက်ပြပြီးနောက်သူမိန်းကလေးကိုတတ်ခဲ့တာမှန်ပေမဲ့ရဲတွေယူလာတဲ့တပ်သေးကံပစ္စည်းတွေကအထူးဖြစ်ကြောင်းတေအိုးကရှောက်ပြောနေတာမို့ဒါကရှင်းနေနဲ့ပြောရမယ့်ကိစ္စလို့ပြောကထသွားစဉ်စာရွက်ပေါ်မှာနေရာတစ်ခုကိုချဆွဲပြပါတယ်။ထိုစာရွက်ပေါ်မှာတော့သူတတ်ထားတဲ့မိန်းကလေးရဲ့တပ်သေးကံအဝတ်စားနဲ့ချုံနှောင်မှုသုံးခဲ့တဲ့တိတ်တွေကအဲ့ဒီနေရာမှာလို့ပြောနေတာကြောင့်သူကဘာလို့တွားချရမှာလဲလို့မေးလာတဲ့စုံနောက်ကင်အောင်မင်းကိုအခြားအလောင်း6လောင်းကိုလိုချင်သူပြောတဲ့နေရာတွေမှာတွားချဖို့ရည်တက်တက်ပြောပါတယ်။စိတ်ဒဇလူသက်သမားတေအိုးဟာလူတယောက်ကိုဘယ်နှပိုင်းပိုင်းလို့ရမလဲဆိုတာကိုပုံချမ်းဆွဲပြနေလို့9ပိုင်းမှာတစ်ပိုင်းကျန်နေသေးတယ်လို့ထောက်ပြတဲ့စုံနောက်ကြီးကဘာလို့စာစုချင်းကိုတစ်ပိုင်းမှမပိုင်းခဲ့တာလဲဆိုတဲ့အခါအဲ့ဒီမိန်းကလေးရဲ့လက်ကိုဖြတ်နေတော့ကမျက်လုံးတွေကသူ့ကိုစိုက်ကြည့်နေရင်အတင်းရုန်းကန်နေတာကြောင့်သူလည်းမောလာလို့တစ်ပိုင်းမှမဖြတ်ခဲ့ကြောင်းတေအိုးကရှင်းပြပါတယ်။အခုလို့မလုပ်ခဲ့တာကနောင်တရသွားလို့လားဆိုတဲ့အခါဒီတယောက်အတွက်သူ့ရဲ့အချိန်ကြီးကြမ်းကြသွားမှာမို့မလုပ်ခဲ့ဘူးဆိုတဲ့တေအိုးကိုနောက်တဲ့အလောင်း6လောင်းကိုစိတ်ဝင်စားမေးကြည့်လိုက်တော့ဒီအတွက်သူ့မှာတောင်းဆိုစရာရှိတယ်လို့ဆိုပါတယ်။ဒါကြောင့်တေအိုးဆွဲပြတဲ့ပုံထဲကနေရာကိုတွားကြည့်လိုက်တော့ငှက်အိမ်တွင်းကတိတ်ခွေနဲ့အတူတက်ခန့်လိုက်ရတဲ့မိန်းကလေးရဲ့အင်ကြီးစားကိုခင်အောင်မင်းတယောက်ရှာတွေ့သွားခဲ့တာကြောင့်ရုံထုတ်ပြန်စစ်ဆေးပါတယ်။စုံတော့ခင်အောင်မင်းယူလာတဲ့တပ်သိကံပစ္စည်းတွေကတေအိုးရဲ့ပြောပြချက်အရတက်ခန့်လိုက်ရတဲ့မိန်းကလေးရဲ့ DNA နဲ့ကိုက်ညီမှုရှိပေမဲ့စုံတော့ဆိုတာဥပဒေတိုင်းတွားရမှာဖြစ်ပြီးအခုလိုလက်ထိုးတဲ့လုပ်ရဲ့ကြောင့်တရားခံဘက်ကအမှန်ကိုပြင်ဖို့အခွင့်အရေးရနိုင်ကြောင်းတေအိုးရဲ့ရှင်းနေကရှောက်လွဲပါတယ်။အခုလိုတွေဖြစ်လာအောင်ကြိုတင်ကြံစီထားသူကတေအိုးဖြစ်ပြီးဒါကြောင့်ပဲတရားခံရဲ့ပြစ်ဒဏ်ကရှော့ပေါ်သွားခဲ့ပါတယ်။တရားခွင်မှာတက်သည့်အစစ်တင်နိုင်ခဲ့ပေမဲ့ရှောက်လဲချက်ကောင်းမှုကြောင့်စုံတော့ခင်အောင်မင်းတယောက်ထောင်ချောက်ဆင်ခံလိုက်ရသလိုဖြစ်သွားပေမဲ့ဒါတွေကိုသူကိုယ်တိုင်စီစဉ်ထားတာဖြစ်ပြီးထောင်တန်းရှော့ပေါ်သွားမှကြံတဲ့အလောင်း6လောင်းကိုထေဦးကပြောပြမယ်ဆိုတာကြောင့်ပဲဖြစ်ပါတယ်။ဒို့ပေမဲ့မတိရသေးတဲ့အလောင်း6လောင်းအတွက်ထေဦးရဲ့ထွက်ဆိုချက်လိုသေးတာကြောင့်တတ်ထားတဲ့လူတွေရဲ့နေရာအတိအကျကိုစာရွက်ပေါ်မှာချရေးခိုင်းတဲ့အခါနေရာအတိအကျမရေးပြပဲလူတက်ပြီးရင်သူ့ရဲ့စိတ်ကလန်းဆန်းသွားတယ်လို့ခံစားရကြောင်းကိုပျော်ရွှင်မှုအပြည့်နဲ့ပြောပြနေတာကိုခင်အောင်မင်းတယောက်စိတ်ပြတ်စွာနားထောင်နေရပါတယ်။စိတ်ပြတ်နေပေမဲ့လည်းမပြီးသေးတဲ့အမှုအတွက်ပထမဦးဆုံးလူတက်မှုကအသက်ဘလောက်ကဖြစ်ခဲ့တာလဲဆိုတဲ့အခါသူအခုဓာတွေကိုစမ်းမဖြေချင်တော့လို့ကိုယ့်ဘာသာကိုအဖြေရှာဖို့ပြောလိုက်ပြီးဆက်လက်အဖြေကိုလိုချင်ရင်တော့အယောင်ပြောင်းမျက်မှန်တစ်ခုယူလာပေးမှပြောပြနိုင်မယ်လို့ဆိုပါတယ်။စကားပြောတာမဆုံးခင်ထသွားနေတဲ့ထေအိုးကိုစုံတော်ကြီးကပြန်ထိုင်ခိုင်းတဲ့အခါလူတက်ရတာလွယ်ကူနေတာမျိုးမဟုတ်ပဲအဲ့ဒီကြောင့်ပြန်စင်းစားဖို့တော့မလွယ်ချောင်းကိုအယူတယောက်လိုအော်ဟစ်ပြောဆိုကစုံတော့ခင်အောင်မင်းကိုမောင်းထုတ်လိုက်ပါတယ်။အဲ့ဒီနောက်စစ်ဆေးဖို့အတွက်မျိုးရဲ့အတိက CCTV ထိန်းချုပ်ခန်းကိုတွားခဲ့ပေမဲ့အခုမြင်နေရတဲ့အရာကစောင့်ကြည့်ဖို့အတွက်သာဖြစ်ပြီးနိုင်ငံတော်ကဘတ်ဂျက်ချမှတ်ပေးတာကြောင့်မှတ်တမ်းတင်ထားတာမျိုးမရှိဘူးဆိုတဲ့အခါတက်ခန့်လိုက်ရတဲ့တိုက်စီသမားရှိရာနေရာကိုထပ်သွားပါတယ်။စုံတော့ခင်အောင်မင်းတယောက်လက်ရှိတာဝန်ထမ်းဆောင်နေတဲ့ဌာနကမွေးရည်စေးနှိမ့်နေရေးကဖြစ်လို့သူလက်ရှိလိုက်နေတဲ့အမှုနဲ့လာလာမသက်ဆိုင်တာကြောင့်ဌာနပြောင်းမှုဆုံးဖြတ်လိုက်ပြီဖြစ်ကြောင်းအဖွဲ့ကလူကိုပြောပြလိုက်တော့ထိုလူကမလုပ်ဖို့တားပေမဲ့သူ့လက်ထဲရောက်ရှိနေတာတွေကလူတက်မှုတွေဖြစ်ပြီးနှစ်စဉ်နဲ့တည်းအမည်မသိသေဆုံးမှုတွေပိုများလာတာကြောင့်ဌာနပြောင်းမှုကိုဆုံးဖြတ်ချက်အခိုင်အမာချလိုက်ပါတယ်ဌာနပြောင်းမှုနဲ့အရင်ကဖြစ်ပျက်ခဲ့တဲ့အမှုအဟောင်းတွေကိုပြန်လည်စုံစမ်းမှုအတွက်အရာရှိကိုတင်ပြတဲ့အခါမီဒီယာတွေကဒါမျိုးကိုကြိုက်ကြမှာမဟုတ်လို့အမှုအသစ်ကိုသာလိုက်ဖို့မှာပါတယ်အခုလို
ထောင်ကျပြီးသားအပြစ်သားတွေဟာကောက်ကျစ်တက်တာကြောင့်ဒီလိုအမှုတွေကိုလိုက်ရင်ဘဝပြတ်သွားရဲ့ရဲတွေလည်းရှိတာမလို့ခင်အောင်မင်းရဲ့တင်ပြချက်ကိုပယ်ချကထိုတရားခံကပတ်စံနေပါတွေတောင်းဆိုတာမျိုးမရှိဘူးလားဆိုတဲ့စကားကြောင့်တွေ့ဝေသွားပါတယ်စတင်စုံစမ်းမှုအတွက်ထေဦးနေတဲ့ရက်ကွက်ထဲကအိမ်ကိုရောက်လာတော့အဲ့ဒီအိမ်မှာလူမရှိကြောင်းလှမ်းအောင်ပြောကဒီအိမ်မှာနေသွားတဲ့လူတွေကကလေး3ယောက်ရှိကြောင်းနဲ့သူတို့အမေကအစိမ့်တောက်တည်သွားပြီးတိတ်မကြခင်မှာပဲအကြီးဆုံးအမကလည်းဇွဲကြိုးချတည်ဆုံးသွားတယ်လို့ခင်အောင်မင်းကိုအဖိုးကြီးကရှင်းပြပါတယ်ထေဦးကငယ်စဉ်ကစာချိုးစားတဲ့ကလေးတစ်ယောက်ဖြစ်ခဲ့ပေမဲ့မိခင်ဆုံးပါသွားခဲ့တဲ့ကကြောင်းကိုမလာတော့သလိုဖခင်ဖြစ်သူကလည်းအမြဲလိုမူယူကရိုက်နှက်ပါတယ်ဒီတော့ဘာသက်တေမှာမရလာတာကြောင့်ဇလန်းအစမှာထေဦးနဲ့မိတ်ဆက်ပေးခဲ့တဲ့စေသမားကိုပိုနီပတ်ဆိုသူရှိမဲ့နေရာကိုလိုက်ပြခိုင်းပါတယ်ထိုနေရာကိုရောက်သွားချိန်မှာတော့လောင်ဆိုင်ုံတစ်ခုဖြစ်နေပြီးထိုနေရာရဲ့ပန်ရှင်ဖြစ်သူပိုနီပတ်ကိုထေဦးကတတ်ခဲ့တယ်လို့ထွက်ဆိုထားလို့တူလာရတာလို့စုံတော်ကြီးကရှင်းပြတဲ့အခါအဲဒီကောင်ရဲ့ထွက်ဆိုချက်တွေက69%တော့အမှားတွေပဲမို့မယုံဘူးနဲ့လွန်ခဲ့တဲ့10နှစ်လောက်ကဒီကလောင်စားယုံမှာလိမ့်လေကစားနေတာကြောင့်နည်းနည်းပါးပါးရိုက်လွတ်ခဲ့ကြောင်းပိုနီပတ်ကပြောပြပါတယ်ဒါကိုမကျေနပ်တဲ့ထေဦးကတရှိနဲ့ပြန်လာတောင်းရမ်းနေတာကြောင့်ထမ်းမှန်စောလွှတ်လိုက်ကြောင်းပြောပြတဲ့အခါတခုခုထူးခြားတာရှိရင်သူ့ကိုဆက်သွယ်ဖို့မှာနေခြင်းလက်ကအပေါက်ရာတွေကိုတွေးတော့ခင်အောင်မင်းကထိုလူကိုလောင်းကစားပဲလုပ်ဖို့သတိပေးသွားပါတယ်ဘာတစ်ခုမှထူးခြားမလာတာကြောင့်စုံတော့ခင်အောင်မင်းဟာခန်တီကိုတောင်းဆိုခဲ့တဲ့အတိုင်းအတွင်းကပေါင်းမင်းနဲ့အယောင်ပြောင်းမြင့်မှန်ကိုပြီးရင်ထောင်ထဲမှာတသက်လုံးမနေခြင်းလောင်းရှိမဲ့နေရအတိအကျကိုပြောပြဖို့နဲ့မပြောပြရင်နောက်တစ်ခေါက်တူလာတော့မှမဟုတ်ဘူးဆိုတာကြောင့်စန်းကူးမျိုးကတင်ကြိုင်းတစ်ခုရဲ့အုတ်ခုအတွင်းမှာအပိုင်းပိုင်းခုတ်ထားတဲ့အလောင်းတစ်ခုမြုပ်ထားကြောင်းပြောကမြေပုံတစ်ခုကိုဆွဲပေးလိုက်ပါတယ်လူတွေကိုတတ်ပြီးရင်ဘာလို့အပိုင်းပိုင်းခုရရလဲလို့စုံတော့ကင်အောင်မင်းကမေးတဲ့အခါရဲတွေရှားခန့်အောင်နဲ့အလောင်းကိုတဲယူရတာလွယ်ကူသွားအောင်ဖြစ်လို့ဒါလေးတော့ရဲတယောက်ဖြစ်ပြီးမသိဘူးလားလို့ပြန်ဖြေကမျက်မှန်ကိုသဘောကျစွာတက်ကြည့်နေပါတယ်အဲဒီနောက်ထပ်မှန်တီးရှိလာတဲ့တင်ကြိုင်းနေရာကိုရောက်လာပေမဲ့မတိကြသေးတာမို့တူးဖို့ကြည့်ဖို့မလုပ်သေးပဲတိတ်ဆုံးသူမိန်းကလေးရဲ့ရာဇဝင်နဲ့အတူပျောက်သွားတဲ့နေ့ရက်ကိုရှာကြည့်လိုက်တော့2008ခုနှစ်9လပိုင်း12ရက်နေ့ကပျောက်ဆုံးသွားတဲ့မိန်းကလေးဟာဆိုဂျီဟီဆိုတာတီးလိုက်ရတာကြောင့်ထိုမိန်းကလေးရဲ့အဖွားရှိကိုတွားရောက်စုံစမ်းပါတယ်ဆိုဂျီဟီဆိုသူဟာငယ်စဉ်ကရေကူးတာကိုဝါသနာပါသူတယောက်ဖြစ်ခဲ့ပေမဲ့သူမရဲ့အရေးကြောင့်ပြိုင်ပွဲတွေကိုဆက်လက်ပြိုင်လို့မရတော့တာမို့မျောလင်းချက်မဲ့သွားပြီးအဲ့ဒီအတွက်အဖွားပြစ်သူဟာလည်းအတော်လေးငွေကုန်ခံထားရကြောင်းရှင်းပြနေချိန်စုံတော့ကြီးကတော့ပုံတော်ပုံကိုတောင်းယူလိုက်ပါတယ်မျောလင်းချက်မဲ့သွားတာကြောင့်ဆိုဂျီဟီတယောက်ဘားတွေမှာအလုပ်လုပ်ရင်အခုလိုပျောက်သွားခဲ့တာမို့တင်းနေပြီလားရှင်သေးလားဆိုတာမသိရတာကြောင့်စုံစမ်းပေးဖို့ကိုအဖွားပြစ်သူကမျက်ရည်နဲ့ခင်အောင်မင်းကိုတောင်းဆိုပါတယ်ဆိုဂျီဟီမသေးဆုံးခင်2008ခုနှစ်ဘူဆန်မြို့ရေဘူးစန်းရက်ကွက်အတွင်းမှာအပြက်မအထင်နဲ့လိုက်လံဆွဲရမ်းနေသူကိုစောက်ကန်ထုတ်လိုက်ပြီးထေဦးနဲ့အတူထွက်လာပါတယ်ဒီတော့စိုက်ကိုအယူကောင်ရဲ့ကားပေါ်မှာအဖွားပြစ်သူရှိကဖုန်းကိုပြန်လဲဖြေချနေတဲ့ဆိုဂျီဟီရဲ့စကားအချို့ကိုကြားသွားတဲ့ထေဦးဟာမကောင်းတဲ့နေရာမှာအလုံးလုံးနေတာကိုအဖွားမသိဘူးလားဆိုတာကြောင့်ကားကိုသာအာယုံဆိုင်မောင်းကိုခက်ပြက်ပြက်ပြောလိုက်တာမို့ဒေါသထွက်ဆဲဆိုကကားကိုအချိန်တင်မောင်းလိုက်တဲ့အခါမိုးဝေသွားလို့အန်ချမိသွားပါတယ်ဒါကိုပို့ပြီးဒေါသထွက်သွားတဲ့ထေဦးဟာသူမကိုလိုရာခီးကိုမပို့ပေးတော့တဲ့အပြင်မျိုးနဲ့အလန်းဝေးရလူသူမရှိတဲ့နေရာတစ်ခုမှာပစ်ထားခဲ့ပြီးသူကတော့ပြန်လာပြီးအေးအေးဆေးဆေးမုန်းထိုင်စားနေခဲ့ပါတယ်လက်ရှိအချိန်မှာတော့စုံတော့ခင်အောင်မင်းဟာအလောင်းရှိတဲ့နေရာကိုအပွဲကောင်းဆောင်နဲ့အတူသွားနေစဉ်အယူကောင်ထေဦးရဲ့စကားကိုမယုံပေမဲ့လည်းတက်တဲ့တစ်ခုခုရမလားဆိုတဲ့အတွေ့နဲ့တင်းချိုင်းကိုရောက်လာချိန်ထိုနေရာမှာစောက်လို့ရည်တွေလှုပ်ဆောင်တော့မှာမို့သူတို့မှရှာဖွေဝယ်ရမ်းပြကြောင်းပြကခဏလောက်စောင့်ပေးဖို့တောင်းတောင်းမှန်ပြောပြီးစတင်ရှာဖွေကြပါတယ်အချိန်တော်ကြာထိရှာဖွေခဲ့ပေမဲ့ဘာကိုမှမတွေ့ရပဲတရိษံအယိုးတွေကိုဒါတူးဖို့ရရှိနေတာကြောင့်စိတ်ပြတ်သွားတဲ့ခေါင်းဆောင်နဲ့အဖွဲသားတွေကိုပါခေါ်ပြီးပြန်သွားပါတယ်လက်မလျှော့ကျင်သေးတဲ့စုံတော့ကြီးဟာလက်ထောက်တယောက်နဲ့အတူဆက်လက်တူးဖို့ပြီးခဏနာနေချိန်ဒီကောင်ထောင်ချနေရတာနဲ့ဘာလို့တက်ခဲတာကိုဝန်ခံခဲ့တာလဲလို့လက်ထောက်ကမေးတဲ့အခါသူလည်းအဲ့ဒါကိုမသိသလိုစိုက်ကိုတယောက်ဖိနိုင်ကြီးဆိုတာမျိုးလဲအတီးပြူးကြည့်လို့မရကြောင်းနဲ့တာမန်လူတယောက်သာဆိုအပြစ်ကျူးလွန်ခဲ့တဲ့နေ့ရက်တွေကိုအတီးအကျမှတ်သားထားနိုင်မှာမဟုတ်ဘူးလို့ကင်အောင်မင်းကကောက်ချက်ချပါတယ်ဒီစကားကြောင့်ရိတ်စားမိသွားတဲ့လက်ထောက်ကအခုလိုလုံနေတာတွေကငါစားချနေတာမျိုးလဲဖိနေနိုင်တာမို့သတိထားနေခိုင်းတာကြောင့်ဒီစိုက်ကိုကောင်သူ့ကိုလိန်ခဲ့ရင်နောက်တစ်ခေါက်လာမတွေးတော့ဘူးလို့ပြောထားကြောင်းရှင်းပြနေချိန်မြေတူးကားမောင်းတဲ့လူကိုတွေ့တာနဲ့အကူကြီးလှမ်းတောင်းပါတယ်ဆက်လက်တူးဖော်ရင်ညဘက်အချိန်ကိုရောက်လာတဲ့အခါပြန်ဖို့လုံးနေတဲ့ကားဆရာကိုဒါကနောက်ဆုံးတစ်ခုပဲမို့ဆက်လက်ကူညီပေးဖို့တောင်းဆိုပြီးနောက်ထိုနေရာကအယိုးစားအချို့ကိုရှာတွေ့သွားတာကြောင့်စိုက်ကိုကောင်ကိုဆဲဆိုလိုက်ပါတယ်ဒါကြောင့်ရလာတဲ့တပ်တွေနဲ့အတူပြန်လဲစစ်ဆေးဖို့အတွက်ထောင်ထဲကထေဦးကိုခေါ်လာတဲ့လမ်းမှာကောင်မလေးတွေကိုကြည့်ရင်တနာယူနေခဲ့ပါတယ်စစ်ဆေးမေးမြန်းမှုအခန်းထဲရောက်လာသူကင်အောင်မင်းကိုယသနာတိုက်တူးလာတာဆိုတော့ယာရုတိုးတော့မှာပဲလို့မခံသီးမခံသာပြောနေတာကိုဂယုမဆိုင်ပဲရရှိခဲ့တဲ့အယိုးပုံကိုထုတ်ပြရင်အခြားပိုင်းစားတွေဗမာလဲလို့မေးမြန်းပေမဲ့ကျန်တာတွေသူမသိသလိုဘယ်တော့မှမပြောခဲ့ဘူးလို့ပြောင်းလဲပါတယ်
2008ခုနှစ်စက်တင်ဘာ18ရက်နေ့ကတိုက်စီသမားအဖြစ်အစားထိုးမောင်းခဲ့ပြီးအဲဒီနေ့ကကားကိုပြန်မအပ်ခဲ့သလိုဖုန်းကိုလည်းဖြေကြားခြင်းမရှိကြောင်းပြောကတေဆုံးသူမိန်းကလေးရဲ့ပုံကိုထုတ်ပြတဲ့အခါသူမသိဘူးလို့ကန်တီဟိုတယောက်အယူကွက်နေနေတာကြောင့်အရင်ကသူ့ကိုပြောပြခဲ့တုန်းကအဲ့ဒီမိန်းကလေးကိုအပိုင်းပိုင်းခုတ်ခဲ့တယ်လို့ထွက်ဆိုခဲ့တာကိုရေးပြထားတဲ့စာနဲ့တကွကင်အောင်မင်းကပြပါတယ်အတိတ်မေးသလိုရွှေပြောက်သလိုနဲ့ဒီထွက်ဆိုချက်တွေကသူ့ကိုစုံတော့ကင်အောင်မင်းကပတ်စံပေးပြီးအတင်းရေးခိုင်းတာလို့အော်ပြောရင်းသူတက်ခဲ့တာမဟုတ်ပဲဒီအီလောင်းတွေကိုမြုပ်ပေးဖို့အကူအညီတောင်းလို့လုပ်ခဲ့တာလို့ညင်းဆိုကဇလန်းအစားကခေါက်ဆွဲဆိုင်မှာတွေ့တော့ကအဲ့ဒီအကြောင်းနဲ့အကုန်ပြောပြခဲ့ပြီးလို့လိမ့်လေထွက်ဆိုနေတာကြောင့်စိတ်ပြတ်သွားတဲ့ကင်အောင်မင်းနဲ့လူလိန်ကောင်လို့ချိန်ဆလိုက်ပါတယ်ဒီအချိန်ရလာတဲ့အယိုးစုရဲ့ DNA ကလွဲမားနေကြောင်းအမှုစစ်ရှိနေလဲတိသွားပြီမို့ကင်အောင်မင်းကိုခေါ်လိုက်ပြီးလက်ရှိအယိုးစားကစိုးကြီးဖြစ်နေရင်တော့ခန်ဒီယိုကိုဆွဲချက်တင်လို့မရကြောင်းပြောကတရားခံကိုပတ်စံပေးခဲ့လို့အပြစ်တင်နေတဲ့ရှေ့နေကြီးကိုတောင်းပန်လိုက်ရပါတယ်နောက်တရက်မှာတော့အခုလိုအမှုကိုလိုက်ရင်လှည့်စားလုံးတဲ့တရားခံကြောင့်ဘဝပြတ်သွားသူစုံတော့ဆောင်းရှိရောက်လာချိန်မင်းမှာပတ်စံရှိလားဆိုတဲ့မေးခွန်းကြောင့်သူကအတော်ချမ်းသာကြောင်းပြောလိုက်တဲ့အခါထေဦးကငွေကြောင့်စုံတော့ကြီးကိုလှည့်စားနေတာမျိုးဖြစ်ပြီးသူ့မှာအပြစ်မရှိကြောင်းကိုလည်းတက်သိပြကျင်နေတာမျိုးဖြစ်တဲ့အပြင်အဲ့လိုအယူတွေကတရားစီရင်ရေးသဘောတရားကိုနောကျင်နေပြီလို့စုံတော့ဆောင်းကရှင်းပြပါတယ်တခြားပြစ်မှုတွေကိုဖုံးကွယ်ဖို့အတွက်ထေဦးကဖမ်းခံလိုက်တာဖြစ်ပြီးနောက်တဲ့ပြစ်မှုတွေကိုတော့စုံတော့ခင်အောင်မင်းရှိမှဝန်ခံပြောပြကအမှုကိုဆက်လိုက်စေချင်တာကထေဦးရဲ့ပြစ်မှတ်ဖြစ်လို့ဒါကိုဆက်လက်ဖော်ထုတ်တဲ့ကအယူကွက်မျိုးမျိုးနဲ့ရှောက်လွဲမှာမို့အပြစ်မရှိကြောင်းအလိုလိုနေရင်ထွက်ပေါ်လာမှာဖြစ်ပါတယ်အခုပေးတဲ့တက်သေးတွေကလည်းအကုန်အတုတွေပဲဖြစ်တာကြောင့်နောက်ကျရင်ရှင်းနေနဲ့ပေါင်းပြီးရဲဘက်ကတက်သေးအတုတွေဖန်တီးပါတယ်ဆိုပြီးထွက်ဆိုလာမှာဖြစ်လို့လက်ရှိထောင်ကျနေတဲ့အမှုကလည်းအပြစ်မရှိကြောင်းရှောက်လွဲနိုင်သွားပြီမို့ထောင်ထဲကလွတ်သွားမဲ့အကြောင်းရှင်းပြလိုက်တော့သူထောင်ထဲမှာတစ်လုံးမနေချင်တာကြောင့်အခုလိုဖမ်းခံလိုက်တာကိုစုံတော့ကင်အောင်မင်းတယောက်တတိယသွားပါတယ်နောက်ဆုံးကျတော့ရဲဘက်ကချင်းချောက်ဝင်ခံခိုင်းတာပါဆိုပြီးအပြစ်ပုံချကလွတ်လန်းကိုရသွားမှာမို့သူ့တော့ကလို့မဖြစ်စေချင်ဒီအမှုတော့လက်လွတ်လိုက်ဖို့မှာသွားပါတယ်ဒါကြောင့်မသေးကြတဲ့အမှုတွေကိုစုံတော့ကင်အောင်မင်းကဖယ်လိုက်ပြီးအသက်30အရွယ်အမျိုးသားတယောက်ကိုဓာတ်နဲ့ထိုးတက်ကလှေကားအောက်ကိုပစ်ချခဲ့တဲ့အမှုကိုလိုက်ဖို့ဆုံးဖြတ်လိုက်တာကြောင့်တက်သေးရဖို့အတွက်ထေအိုးနဲ့လာတွေ့ပါတယ်အဲ့ဒီဖြစ်စဉ်တုန်းကဘာမှမလုပ်တဲ့သူ့ကိုပလိန်ကြီးဆဲဆူထွက်သွားတာကြောင့်နောက်ကလိုက်ခါထိုလူကိုတစ်ချက်ကန်လိုက်ပြီးလေပင်ကိုဓာတ်နဲ့စိုက်ခဲ့ကြောင်းအမှန်ကန်တရုပ်ပြပြီးနောက်ဘလောက်လွှဲထားလဲလို့ထေအိုးကမေးပါတယ်လွှဲထားတဲ့ပတ်စံကနဲနေတာကြောင့်ထေအိုးကအခင်းဖြစ်ခဲ့တဲ့တီနီယာကိုမပြောပြတော့ပဲအမှုကိုတေချာလိုက်ပြီးယာရုတိုးအောင်လုပ်ဖို့ရွက်ပြောရင်းရဲတွေရဲ့အတုံးမကျမှုကြောင့်အချိန်မီသူ့ကိုပန်ဖမ်းမိတာလို့အပြစ်တင်ပြောဆိုကစာရွက်တွေပါလွှတ်ပစ်လိုက်ပါတယ်အခင်းဖြစ်ထားတဲ့တီနီယာကိုလည်းမတီးလိုက်ရတဲ့စုံတော့ကင်အောင်မင်းဟာလက်ရှိအမှုမှာလွတ်မြောက်မယ်လို့ယုံကြည်ချက်ဖြစ်နေတဲ့ထေဦးတယောက်အခုလိုဝန်ခံချက်လောက်နဲ့သူ့ကိုဘာမှလုပ်မရတာကိုသိနေတာမလို့အခင်းဖြစ်နေရကိုစုံတော့ကြီးတဲ့ကိုယ်တိုင်ရှာဖွေရပါတယ်နေရာစုံမှာလိုက်လံရှာဖွေရင်2012ခုနှစ်နိုဝင်ဘာ29ရက်နေ့ကလေပင်ကိုဓာတ်ထိုးခံလိုက်ရတဲ့ဟွန်ဂျီဦးမီယာအမျိုးသားကိုတွေ့ရှိသွားချိန်အမှုမဖြစ်ခင်နေရာကိုရောက်ရှိလာပါတယ်ဖုန်းပြောရင်လမ်းလျှောက်လာသူကရှီကထွက်လာတဲ့ထေဦးကိုဝင်တိုက်မိသွားပေမဲ့မတောင်းပန်တဲ့အပြင်ဆွဲဆူထွက်သွားတာကြောင့်နောက်ကလိုက်သွားပြီးမင်းကားကိုဆဲဆူခဲ့တာလားလို့မေးကအောက်ပိုင်းကိုစောက်ကန်လေပင်ကိုဓာတ်နဲ့အထက်ထပ်ထိုးပြီးနောက်လေကားအတွင်းကနေပစ်ချလိုက်ပါတယ်ဒီအတွက်တက်သိကြမှာစိုးရိမ်တာကြောင့်ထိုလီကားအတွင်းမှာမီးရှို့နေစဉ်အပေါ်ကရေပိုက်ကိုမီးဟပ်သွားလို့မအောင်မြင်တော့ပဲတက်သိအချိုးကျန်ခဲ့ပါတယ်။ဘာတက်သိမှမရမဲ့အတူတူအခြားနီလန်သုံးဖို့ရွေးချယ်လိုက်တဲ့စုံတော့ကင်အောင်မင်းတယောက်ထောင်ထဲကိုရောက်လာတော့အမြင်ကက်စရာပုံစံနဲ့ကော်ဖီတောက်ချင်ခွဲယူဖို့ပြောနေတဲ့ထေအိုးကိုဟန်ဆောင်ကောင်းတဲ့ခွေးဆောင်စားလို့ဆဲဆိုကမင်းလိုငကြောက်မျိုးကမိန်းကလေးတယောက်ကိုတက်ခဲ့တာဖြစ်နိုင်ပေမဲ့လူခဏယောက်ကိုတက်ခဲ့တယ်လို့ပြောနေတာမဖြစ်နိုင်ကြောင်းနဲ့ရဲလောက်လာတဲ့တက်တန်းတစ်ချောက်မင်းလိုတရောင်းစားကိုတော့မတွေ့ဘူးဆိုကဒေါသကိုဆွပေးလိုက်ပါတယ်။အခုဒီကစားပွဲကိုပြင်းသွားပြီဖြစ်လို့နောက်မလာတော့ဘူးဆိုတဲ့အခါဘာလို့သူ့ကိုစိတ်နှောက်ယှက်ပေးနေရတာလဲဆိုတာကိုလိလူရှုထားခဲ့ပြီးစုံတော့ကြီးရှိကပတ်စံမရတော့တဲ့ထေအိုးလည်းထောင်ထဲမှာအနေအစားကျက်လာပါတယ်။ဒါပေမဲ့သူတို့ချထားတဲ့ငါးစားကိုဟတ်တဲ့အထိစောင့်နေတဲ့စုံတော့ကြီးလည်းအချိန်တစ်ခုထိစောင့်ရင်အခြားနေရာတစ်ခုမှာတွားရောက်စုံစမ်းတော့ထိုအမျိုးသမီးကသူ့ရဲတွေကိုမယုံကြည်ကြောင်းပြောနေတာမို့သူလည်းရဲတွေကိုမယုံဘူးလို့တုံ့ပြန်လိုက်တာကြောင့်ဆွန့်အံ့သွားပါတယ်။ဘလို့မှမနေနိုင်တော့တဲ့ထေအိုးတယောက်စုံတော့ကြီးရှိကိုပြန်လည်ဆက်သွယ်လာတာကြောင့်တက်သိရယူရန်ထောင်ထဲကိုထပ်မံရောက်ရှိလာပါတယ်။သူအဲ့ဒီလူကိုတက်ခဲ့တဲ့အချိန်ကအရန်အေးလုံးနဲ့စောင်းရသည်ဖြစ်နေတာကြောင့်ဂျာကင်ဝစ်ထားရတယ်လို့ထွက်ဆိုကတောင်းနေကြဆိုင်ကနေမော်ဒယ်ကိုပြန်လာတဲ့လမ်းမှာမနက်9 နာရီဝန်းကျင်လောက်တက်ခဲ့တာဖြစ်ပြီးတက်သိတွေကိုတော့မီးရှို့လိုက်တယ်လို့ဆိုပါတယ်။အဲ့ဒီအချိန်တုန်းကမီးရမ်းလောင်သွားတာကြောင့်သူဝစ်ထားတဲ့ဂျာကင်ကိုလည်းမီးဆွဲသားကြောင့်ပြောရင်တက်သိတွေအကုန်မီးမလောင်ခဲ့ရခြင်းကတော့အပေါ်ကရေပိုက်ပေါက်သွားလို့ဖြစ်ပြီးလူတက်ခဲ့တဲ့ဓာတ်ကိုတော့ဂျာကင်ကြီးစိတ်ကမ်းမှာပြစ်လိုက်ကြောင်းထွက်ဆိုနေခြင်းအဲ့ဒီနေ့ကစီးခဲ့တဲ့ဖနက်ကိုမေးကြည့်တဲ့အခါဒီအမှုကိုစုံစမ်းထားပြီးသားဆိုတာထေအိုးတ
တယောက်ရိမ့်မိသွားပါတယ်အယူပါထေဦးဟာမေးမြန်းမှုတွေကိုမဖြေကြတော့ပဲကိုယ်တိုင်စုံစမ်းကြည့်ဖို့ပြောရင်မှတ်တမ်းတင်ဗီဒီယိုကလည်းအတင်းအကျပ်ဝန်ခံခိုင်းတာဖြစ်လို့တရားရုံးမှာတက်တည်တင်လို့မရဘူးဆိုတာသိနေခဲ့ပါတယ်လှုပ်ပြခဲ့တဲ့ဓာတ်ကိုရင်ငုတ်သမားတွေနဲ့ရှာဖွေနေချိန်အရင်ကထေဦးတဲခဲ့တဲ့မော်ဒယ်ကပိတ်သွားခဲ့ပေမဲ့ရဲအတော်ကြာတဲခဲ့တာကြောင့်မှတ်မိနေသေးတဲ့မော်ဒယ်ပိုင်ရှင်ကိုစခန်းမှာစစ်ဆေးဖို့ခေါ်လိုက်ပြီးခေါင်းစိုးကျက်နေတဲ့ရင်ငုတ်သမားကိုအသားအရကူညီပေးလိုက်ပါတယ်မော်ဒယ်ပိုင်ရှင်အမျိုးသမီးကတော့ဖနက်ကိုတေချာမှတ်မိပေမဲ့လဲသားကြခင်ကိုတော့မှတ်မိနေသေးတာမို့ဘလို့ပုံစံဆိုတာပြောပြလိုက်တာကြောင့်မီးလောင်တော့ရမယ်လွတ်ပြအောင်မှာမဟုတ်လို့တဆိုင်ဝင်တဆိုင်ထွက်ပင်မင်းဆိုင်နေမှာလိုက်ရှာကြည့်တဲ့အခါအသက်ကြီးကြီးအဖိုးတယောက်ရှိမှထိုးကြခင်ကိုရှာတွေ့သွားပါတယ်ဒါကြောင့်အမှုပြန်တိဆောက်ဖို့လိုလာပြီးမို့အခင်းဖြစ်ရနေရမှာပြန်လဲသုံးသပ်ဖို့အတွက်ထေဦးကိုတရုတ်ပြခိုင်းရန်ရှင်းနေကိုအကူအညီတောင်းကြည့်တဲ့အခါဒီအတွက်ပတ်စံပေးထားသေးလားဆိုတဲ့ရှင်းနေဟာအခုတခါတော့သူပတ်စံမပေးထားကြောင်းခင်အောင်မင်းကပြောပေမဲ့တရားခံကိုအပြင်ခေါ်ထိုးဖို့လောက်ထိသူမမှာအာဏာမရှိဘူးလို့ဆိုပါတယ်နောက်73နှစ်နေသူဟာပင်စင်ယူရတော့မှာဖြစ်လို့အဲ့ခါကျရင်သူကရဲမဟုတ်တော့ပဲဒီလူသက်သမားတွေကလည်းလွတ်မြောက်လာခဲ့ရင်ထပ်ပြီးလူသက်နေအောင်မှာမို့အခုချိန်တည်းကတားဆီးထားမှစိတ်အေးရမယ့်အကြောင်းရှင်းနေကိုရှင်းပြတော့အကယ်လို့ဒီအမှုကအမှန်မဟုတ်ခဲ့ရင်ရောဆိုတဲ့အခါအခုလို့မဟုတ်ခဲ့ရင်သူပို့ပြီးစိတ်ချနိုင်ပြီမို့ကိုကြီးပေးရင်တောင်းဆိုပါတယ်ဒီတော့တရားခံကန်ထေဦးကိုတရုတ်ပြခိုင်းမှုတောင်းဆိုကြည့်တဲ့အခါရှင်းနေမှလေးနဲ့တွေ့ရမှာမို့လုံပေးမယ်ဆိုပေမဲ့လက်ရှိမှာသူ့ကိုပတ်စံပေးဖို့နဲ့လားစင်လာတိုင်းလည်းပေးရင်ပြောလိုက်ပြီးတက်တဲ့ကမှတ်တမ်းကိုပါရေးခိုင်းလိုက်ပါတယ်နောက်တရက်မှာတော့အခင်းဖြစ်ရနေရာကိုတရုတ်ပြဖို့ရောက်လာတဲ့ထေဦးကရှင်းနေမှလေးကိုမျက်နှာပြောင်နှုတ်ဆက်ပြီးချိန်ကော်ပတ်ရုံနဲ့တရုတ်ပြနေရတာကြောင့်အားမရဘူးဆိုကလူအစ်စ်ကိုအများရှိမှသူတက်ခဲ့တဲ့အတိုင်းဖော်ပြပြီးနောက်ဓာပြစ်ခဲ့တဲ့နေရာကိုပြခိုင်းတော့ဝစ်လက်ကြောင်ဘက်ပြောကအော်ရီနေချိန်ရှင်းနေမှလေးကထေဦးရဲ့ဖနက်ဆိုင်ကိုမေးလိုက်ပါတယ်လိုအပ်တာစူဆောင်းပြီးနောက်တရားရင်ဆိုင်တဲ့အခါမော်ဒယ်ပိုင်ရှင်နဲ့ပင်မင်းဆိုင်ကလူကြီးတို့ကိုစင်စစ်မေးမြန်းခဲ့ပေမဲ့တိကျတဲ့အဖြေမရခဲ့ပဲတစ်ဖက်ကမေးမြန်းလာတဲ့ရှင်းနေကစုံတော့ကြီးဟာသူနဲ့ပူးပေါင်းမှုအတွက်ပတ်စံအမြောက်များလက်ထိုးခဲ့ပြီးသူနဲ့ပူးပေါင်းရင်အကျိုးခံစားခွင့်ရမယ်ဆိုတာမှန်ရဲ့လားဆိုတဲ့အခါမှန်ပါတယ်လို့ထေဦးတယောက်စောင့်တင်လိမ့်လဲပါတော့တယ်လက်ခံရရှိခဲ့တဲ့ပတ်စံတွေဟာဘာကြောင့်စုံတော့ခင်အောင်မင်းရှိကမဟုတ်ခဲ့ပဲခင်အောင်မင်းအကိုရှိကဖြစ်နေရတာလဲဆိုတဲ့အခါထေဦးကိုပတ်စံပေးဖို့အတွက်သူ့ကိုရှိကယူခဲ့တာဖြစ်ကြောင်းထွက်ဆိုလိုက်ပါတယ်အခုလိုပတ်စံတွေပေးတာဘာကြောင့်လဲဆိုတာနဲ့လားစင်လာတိုင်းထောက်ပံ့နေတာတွေကဥပဒေဘောင်အတွင်းကမဟုတ်တဲ့အပြင်အခုလိုအမှုအတွက်နိုင်ငံတော်ရဲ့အထောက်ပံ့ကိုမတောင်းဆိုခဲ့တာကတရားမဝင်လုပ်ရဖြစ်ကြောင်းခန်တီယိုရဲ့ရှင်းတွေကခြေပတဲ့အပြင်တရားခံကိုပေးခဲ့တဲ့မျက်မှန်နဲ့အဝေးထည်တွေကလည်းတရားမဝင်ဖြစ်ကြောင်းကတ်သက်ပြောနေတာကြောင့်စိတ်မရှိတော့တဲ့စုံတော့ကြီးဟာတရားခံကိုယ်တိုင်ဝန်ခံထားတာကိုလှစ်လူရှုမဲ့စုံတော့မျိုးမရှိကြောင်းရှောက်တင်ပါတယ်အဖက်ဖက်ကရှုံးနေပြီဖြစ်တာကြောင့်နောက်ဆုံးအနေနဲ့ပြောချင်တာမျိုးရှိရင်တရားသူကြီးကခင်အောင်မင်းကိုရှောက်တင်ခိုင်းတဲ့အခါဒီလိုလူသက်ကောင်တွေဟာတခါအပြစ်ကျူးလွန်ပြီးသွားရင်နောက်ထပ်ကျူးလွန်ဖို့ဝင်မလေးတော့တာမို့ထောင်ကျပြီးသွားလို့ပြန်လွတ်လာရင်လည်းထပ်မံလူသက်နေအောင်မှဖြစ်လို့ကိုပတ်စံကိုစိုက်ထုတ်ပြီးဒီလိုကောင်တွေကိုရှင်းလင်းဖို့ကြိုးစားခဲ့တာလို့ဝန်ခံလိုက်ပါတယ်ဒါကြောင့်တက်တဲ့မခိုင်လုံမှုနဲ့အစိုးရဝန်ထမ်းတယောက်ကတရားခံကိုငွေပေးပြီးတက်တဲ့ထွက်ဆိုခိုင်းခဲ့တာဟာတရားဥပဒေမှာမရှိတာကြောင့်2012ခုနှစ်တောက်ကွမ်းလူတက်မှုဟာမျက်မြင်တက်တဲ့လည်းမရှိတဲ့အတွက်ထေဦးတယောက်ထိုအမှုကိုခွင်းလုံးကျွတ်လွတ်မြောက်သွားခဲ့ပါတယ်တိတ်ကိုပါးနဲ့လုံးတဲ့ထေဦးဟာအစင်းအမှန်ကျူးလွန်ခဲ့တာဆိုပေမဲ့ခုတ်ရတခြားရှားရတနေရာဖြစ်အောင်ဖန်တီးခဲ့တာတွေကလက်ရှိထောင်ချနေတဲ့အမှုအတွက်ပါလွတ်လန်းရအောင်ပြုလုပ်ခဲ့တာဖြစ်ပြီးအစုံတော့ကြီးကိုလည်းပြန်လည်တရားစွဲဆိုခဲ့တာကြောင့်နယ်ဘက်ကိုရွှေ့ပြောင်းခံလိုက်ရပါတယ်နယ်ဘက်ကိုပြောင်းရွှေ့ခံလိုက်ရတဲ့ခင်အောင်မင်းတယောက်စပွဲဘော်ကပစ္စည်းတွေကိုသိမ်းနေချိန်တင်းချိုင်းကိုတူးဖော်ခဲ့တော့ကရိုက်ယူထားတဲ့ပုံထဲမှာသားဆက်ချကရိယာတစ်ခုရှိနေတာကိုသတိထားမိသွားတာကြောင့်2005ခုနှစ်အတွင်းထိုပစ္စည်းသုံးခဲ့သူစင်းရင်ကိုဆေးရုံကတောင်းယူလိုက်ပြီးပြောင်းရွှေ့ခံထားရတဲ့စခန်းမှာညာလုံးပေါက်ရှာဖွေကြည့်လိုက်တော့ပတ်မီယောင်းစုစုကိုရှာတွေ့သွားပါတယ်။နောက်ကျောင်းကိုထပ်မံတူးဖော်လိုက်တဲ့အခါမှာတော့ပတ်မီယောင်းဟာထေဦးရဲ့ကောင်မလေးဖြစ်နေတာသိလိုက်ရပါတယ်။အရင်အချိန်ကကန်တီအိုဟာလောင်းကစားသမားကင်ဝူချိုးစုသူနဲ့လောင်းကစားရုံတစ်ခုကိုတွားနေစဉ်တိုးကိန်းအယောင်းမှာတော့ရှာဖွေစစ်ဆေးမဲ့ရဲတွေကိုတွေ့သွားတာမလို့ကင်ဝူချိုကဝရမ်းထုတ်ခံထားရတာကြောင့်ကြောက်လန့်ဆင်းပြေးသွားကထေဦးလည်းကားကိုလှည့်မောင်းပြေးပေမဲ့လိုက်မိလာတဲ့ရဲတွေကြောင့်ကားကိုထားပြီးထွက်ပြေးခဲ့ရပါတယ်။အခုလိုအစင်မပြေမှုတွေကြောင့်အိုင်းနေညံကမီယောင်းရဲ့သပင်ညက်ဆိုင်မှာနှစ်ယောက်သားစကားများရန်ဖြစ်ခဲ့ကြပြီးပုံမှန်လည်းရန်ဖြစ်နေကြပဲမို့မသိသလိုနေခဲ့ပေမဲ့နှစ်ပတ်ကျော်ကြာပတ်မီယောင်းပြောက်သွားပြီးချိန်မှာတော့သူမရဲတိုင်ခဲ့တဲ့အကြောင်းရှင်းပြပါတယ်။အစပိုင်းမှာတော့လာရောက်စစ်ဆေးခဲ့ကြပေမဲ့ရဲအနေငယ်ကြားသွားပြီးနောက်ရဲတွေလည်းဒီအမှုကိုဂရုမစိုက်တော့ကြောင်းနဲ့ပတ်မီယောင်းဟာအိမ်နံကွဲကလေးတယောက်မေဖြစ်ကြောင်းပြောပြလိုက်တဲ့အခါထိုကောင်လေးရှိရာကိုစုံတော်ကြီးတယောက်လိုက်သွားပါတယ်။
ထိုအရာတွေမဖြစ်ခင်အရင်အချိန်ကပမီယောင်းဟာတားဖြစ်သူကိုမိုးဘိုးနဲ့ငယ်ပေးပြီးနောက်ထေအိုးနဲ့တွဲဆုံနေချိန်သူမတို့အခုလိုလုံနေတာတွေကအရွယ်ရလာတဲ့တားဖြစ်သူအတွက်မတင်တော်တဲ့အပြင်စိတ်ထိခိုက်သွားမှာစိုးရိမ်တာကြောင့်ကန်တီအိုနဲ့ဇလန်းကိုအခုနေရာမှာပဲရက်လိုက်ပြီးဒေကူးကိုပြန်ကြီးချောင်းပြောတဲ့အခါတွေးအေးလုံးနဲ့လူသက်သမားထေအိုးဟာအစင်ပြေချောင်းပြောပြီးနောက်မော်ဒယ်တစ်ခုကိုခေါ်သွားပြီးပမီယောင်းကိုတတ်လိုက်ပါတယ်။အဲဒီနောက်ပမီယောင်းရဲ့အလောင်းကိုဖျောက်ဖို့ကလေးလုံးတာကြောင့်အပိုင်းပိုင်းခုတ်ထစ်ပြီးအေးဆေးစွာကားပေါ်တင်လာပြီးနောက်တပိုင်းကိုရေထဲပစ်ချကကြံတပိုင်းကိုတော့ခင်အောင်မင်းတူးဖို့ခဲ့တဲ့နေရာမှာမြုပ်ခဲ့တဲ့အပြင်တပ်တွေမှန်သမျှကိုမီးရှို့ဖျက်ဆီးခဲ့ပါတယ်။ပုံမခိုင်လုံတဲ့တပ်တွေရဖို့အတွက်စုံနောက်ကြီးတဲ့ထေအိုးရဲ့အမားဖြစ်သူရှိကိုလိုက်သွားတဲ့အခါသူမဘာမှမသိသလိုစိတ်ဒုက္ခတွေကိုလည်းအပြန်အမှတ်မရချင်တော့တာကြောင့်မောင်းထုံနေတာမို့မင်းလည်းကြံရပါပဲလို့ဆွဆွဲလိုက်တဲ့အခါအမြဲလိုမူယူပြီးရိုက်နှက်ခဲ့တဲ့ဖခင်အကြောင်းကိုရှင်းပြပါတယ်။1995ခုနှစ်ကျောင်းသားဘဝကထေအိုးဟာဖခင်ဖြစ်သူနဲ့အတူငါးဖမ်းမှုထွက်သွားခဲ့ပြီးမင်းမြင့်ကြီးတဲ့အခါလေပတ်စီးနေတယ်လို့ထေအိုးကလိန်လိုက်တာမို့သူမလည်းမသိကြအောင်ဆောင်ပေးခဲ့ပြီးတွေးပိနေတဲ့အင်ကြီးတွေကိုပါလျှော်ပေးခဲ့ကြောင်းနဲ့မူယူရိုက်နှက်နေတဲ့ဖခင်တည်သွားတာအကောင်းဆုံးဖြစ်လို့အဲဒီနေ့ကစလို့ဒီအကြောင်းကိုနှုတ်ပိတ်နေခဲ့ပါတယ်။အမှုနှစ်ခုကိုတေချာသိသွားတဲ့အပြင်မျက်မြင်သက်သေပမီယောင်းရဲ့ကလေးကိုတီးလိုက်ရတဲ့စုံနောက်ကြီးဟာထေအိုးကိုတွားပြန်တွေးတော့တရားစွဲဆိုထားတာကိုရုပ်သိမ်းပေးဖို့ဆိုရင်လာစဉ်လာတိုင်းသူ့ကိုထောက်ပံ့ပေးဖို့ပတ်စံတောင်းနေတာကြောင့်သူတီးခဲ့တဲ့ပမီယောင်းရဲ့အကြောင်းစုံကိုပြောပြလိုက်တဲ့အခါထေအိုးတယောက်တုန်လှုပ်သွားခဲ့ပါတယ်။အဲဒီအချိန်တုန်းကအရာရာအစမပြေတဲ့ထေအိုးဟာထိုဒေါသစိတ်နဲ့ပမီယောင်းပေါ်ကျူးလွန်ခဲ့တာဖြစ်ပြီးသူမသိခဲ့တာတခုကအိမ်အောင်ခွဲသူမဟာတားဆက်ချကရိယာထည့်ထားတာကိုမပြောပြခဲ့တာကြောင့်ဒါကိုမသိပဲထေအိုးတယောက်မြင်မြုပ်ခဲ့တာမို့အခုလိုတက်တည်ရသွားကြောင်းအသိပေးတဲ့အခါတေးလိုက်ပါတော့လို့ရည်ရွတ်နေပါတယ်။ဒါကြောင့်မတရားတက်ခံလိုက်ရတဲ့လူတွေပေါ်သူ့ဘက်ကဘာမှမလုပ်ပေးနိုင်တာကိုရှက်မိပေမဲ့မင်းကျူးလွန်ထားတာတွေကိုတော့လစ်လို့မရှုနိုင်တာကြောင့်ထောင်မနေရမဲ့တတန်ပိုတိုးသွားအောင်လုပ်ပြမယ်လို့ဆုံးနောက်ခင်အောင်မင်းကစိန်ခေါ်လိုက်ပါတယ်။ရုံးပြန်ထုတ်တဲ့ရက်မှာတော့မျက်မြင်သက်သေပမီယောင်းရဲ့သားကိုစစ်ဆေးမေးမြန်းတဲ့အခါဘာလို့မိခင်ကိုမချဖွေခဲ့တာလဲလို့မေးနေတာကြောင့်အဲ့ဒီအချိန်တုန်းကထေအိုးနဲ့ထွက်သွားပြီးထင်နေတာမို့မိခင်ဖြစ်သူကိုမုန်းတီးနေလို့လိုက်မရှာခဲ့ရလို့ထွက်ဆိုလိုက်ပါတယ်။ရှာဖွေတွေ့ရှိခဲ့တဲ့အယိုးစုတွေအရပမီယောင်းဆိုတာအတီးဖြူနိုင်သွားတဲ့အပြင်မတေဆုံးခင်ကဖုန်းခေါ်ဆိုမှုတွေရှိခဲ့ပြီးတေဆုံးသွားချိန်မှာတော့အဆက်အသွယ်မရှိတော့တာမို့ပြစ်မှုထင်ရှားခဲ့သလိုကန်ထေအိုးကျူးလွန်ခဲ့တာတွေကရက်ဆက်လုံးတဲ့အပြင်ထိုလူသက်မှုတွေမှာလည်းနောင်နာရတာမျိုးတစုံတရာမှမရှိခဲ့တဲ့အတွက်တသက်ကျွန်းချမှတ်လိုက်ပါတယ်။ဒို့ပေမဲ့ထေအိုးရဲ့ရှာဖွေလို့မရသေးတဲ့အမှုတွေလည်းရှိနေသေးတာကြောင့်စုံတော့ကင်အောင်မင်းဟာဆက်လက်စုံစမ်းနေခဲ့ပြီးတသက်ကျွန်းချနေတဲ့ထေအိုးကတော့ထောင်ထဲမှာပဲကိုယ့်ကိုယ်အဆုံးစီရင်ခဲ့ပါတယ်။ဇလန်းလေးကတော့ပြီးပါပြီ။ကြည့်ရှုပေးသူတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိကြောင်းနဲ့ကျွန်တော်ရဲ့ channel ကိုလည်း like and subscribe ပြုလုပ်ပေးခဲ့ကြဖို့ကိုလည်းတောင်းဆိုချင်ပါတယ်။ကျေးဇူးတင်ပါတယ်။